မြမပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြမပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်း ਨੇ နိုင်ငံတကာသတင်းအကြောင်းအရာကောင်း။ထိုင်ဝမ်စစ်မှုတန်းဟောင်းလူအိုယုံမအဖေါ်အ촌နဲ့ सेक्सी ဒန့်ကပြနေတဲ့ရုဒန်ဖိုင်းလူမှုကိုညက်မှာပြက်နေနေတဲ့ဆိုရဲသတင်းကိုတင်ဆက်ပေးပါမယ်။ဆက်ဆီချာချာဘရာစီယာနယ်အတွင်းကတထက်သာဝစ်ဆင်ထားတဲ့အမျိုးသမီးကလူအိုယုံနဲ့ကအသက်ကြီးအဖိုးအိုရဲ့လက်နဲ့သူမရဲ့ရှင်သားတွေကိုကင်တွယ်ပုတ်တတ်နေတဲ့ရုဒန်ဖိုင်းလူမှုကိုညက်ပေါ် နဲ့နေပြီးလူပြောများနေပါတယ်။ဒါကပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့တုန်းကထိုင်ဝမ်မှာရှိတဲ့စစ်မှုတန်းဟောင်းလူအိုယုံတို့ကူရဲ့စီမံခံကွဲမှုနဲ့အခမ်းအနားတစ်ခုဖြစ်တဲ့စောင်းဥပေါက်ရာတီရဲ့တစိ့တစ်ပိုင်းဖြစ်တယ်လို့သိရပါတယ်။တန့်ချင်းရွယ်အိုတွေကိုညဉ့်ဉန်းအကနဲ့ဖျော်ဖြေဖို့အဖို့အချို့ဝစ်ဆင်ထားတဲ့အမျိုးသမီးအုပ်အုကိုဖိတ်ကြားထားတယ်။ကောင်းတဲ့အကြံစီတစ်ခုလို့ထင်ရပါတယ်။ live stream ထဲလုံနေတဲ့အဆိုပါဆက်ဆီဒန့်အမျိုးသမီးရဲ့ဗီဒီယိုဟာ Facebook ပေါ်ပြန့်နှံ့သွားခဲ့ပြီးတစ်ရက်အတွင်းမျှဝေသူပေါင်း8000ကျော်ရှိခဲ့ပါတယ်။မတင်မှတ်ပါပဲလူတွေအများပြားစီပြန့်နှံ့သွားတဲ့မျက်လုံးပြူစီရာကောင်းတဲ့ရုပ်တန့်ဖိုင်နဲ့ပတ်သက်ပြီးတော့အင်တာနက်အသုံးပြုသူတွေကလူအိုယုံနဲ့မသိတော့ဘူးလို့ဝေဖန်ခဲ့ကြပါတယ်။ 36စက္ကန့်စာရိုက်ကူးထားတဲ့ဗီဒီယိုထဲမှာအတွင်းခံတဲ့ဘရာစီယာသားဝတ်ဆင်ထားတဲ့ဆက်ကဆီကြကြအမျိုးသမီးဟာဘိန်းတက်ကလတ်ထိုင်းပေါ်ကအတက်ကြီးအဖို့ ኦ ရီရှင်အဖို့အချွတ်နဲ့မှောက်လိုက်လှန်လိုက်ပုတ်တက်ပြလိုက်ညှို့ငင်ဆွဲဆောင်တဲ့အမူအရာတွေပါတဲ့ညဉ့်ဉန်းကပြတင်ဆက်မှုတွေအမျိုးမျိုးနဲ့တရုပ်ဖော်ကပြခဲ့တာကိုလက်ကောက် low tv on hit youtube ကအပိနေကြတာကိုလည်းတွေ့ရပါတယ် လူအုံ young ကအဖိုးအိုရီမာလဲအစောပိုင်းအကပြအမျိုးသမီးကိုကြည့်ပြီးပျော်ရွှယ်မြူးတူးနေဟန်ရှိကတက်ကြွနေပုံလည်းရပါတယ်။တစိစက္ကန့်စာဗီဒီယိုတည်းမှာဆိုရင်လေအမျိုးသမီးကသူမရဲ့ခြေထောက်ကိုအဖိုးအိုတူရဲ့ဘိန်းတက်ကလတ်တိုင်းပေါ်တင်ပြီးအဖိုးအိုရဲ့မျက်နှာကိုသူမရဲ့ရင်ဘတ်နဲ့အပ်ကမြူဆုကလူးလုံနေတာကိုလည်းအသေးတိယာယာမြင်တွေ့ရပါတယ်။ ဖြော်ပြေပွဲတျှောက်လုံးလူငယ်နှစ်ဦးကဆက်ဆီဒန့်ကပြနေတဲ့အမျိုးသမီးရဲ့အသက်ကြီးအဖိုးအိုတွေအတွက်ဖြော်ပြေတင်ဆက်မှုကိုမှတ်တမ်းရိုက်ကူးထားခဲ့ပြီးအချားတက်ကြီးရွယ်အိုတွေကတော့နောက်ခံတေးတီးချင်းနဲ့လက်ခုပ်တီးအားပေးခဲ့ကြပါတယ်။ဒီလိုစစ်မှုတဟောင်းလူအို young ကဒီလိုအငြိမတော်ရိုင်းဆိုင်တဲ့အပြုတ်မှုနဲ့ပတ်သက်ပြီးတာဝန်ရှိသူတွေကဝန်ထဲချောင်းထုတ်ပြန်ခဲ့ကြပါတယ်။ ဒီလိုမသင့်တော်တဲ့ဖြောပြတင်ဆက်မှုအတွက်လဲတောင်းပန်ကြောင်းဆိုခဲ့ပါရယ်စစ်ပြန်လူအို young မှာပြုတ်လွက်ခဲ့တဲ့အာအာတင်စရာကောင်းတဲ့အပွဲကိုလူအများစုကမသင့်တော်ဘူးလို့ဝေဖန်ကြပြီးအင်တာနက်ဆာမျက်နာပေါ်တာဝန်ရှိသူတွေနဲ့စီစဉ်သူတွေကိုပြစ်တင်ထားကြပါရယ် Library စံတော်ချိန်တင်ရင်အဆိုအရအဆိုပါစစ်ပြန်လူအို young ကဖြစ်ရတဲ့အတွက်နောင်တော်ရကြောင်းကိုဖော်ပြတဲ့ကြေညာချက်ကိုထုတ်ပြန်ပေးခဲ့ပါရယ် မူလာက5မိနစ်ကြာတည်ဆိုဖြောပြေမှုမှဖြောပြေသူတွေကအဖိုးအိုတွေရဲ့စိတ်အားထက်သန်မှုကိုမြင်တင်ဖို့နဲ့ပုံပြီးတော့ရင်းရင်းနှွှဲနှွှဲပြဖို့အတွက်သုံးပြတ်လိုက်တာကြောင့်အခုလိုအသားချင်းထိတွေ့ခြင်တွဲမှုတွေနဲ့ sexy ကြလုံးနဲ့အဆင့်ထိရောက်လာတာလည်းဖြစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်ဒီလိုလှုပ်ရက်ကတော့အများပြည်သူလူမှုမသိတော့တဲ့အခြေအနေနဲ့လက်မခံနိုင်တဲ့အဆင့်ကိုကျော်လွန်သွားခဲ့တယ်လို့လည်းဆိုရမှာဖြစ်ပါတယ်။